ကျေးဇူးတော်ရှင်အက္ခမဟာပန္တိတာမဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့တွင်9ရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူသောမဟာနာမင်းကြီးအားထောပေါဦးကွယ်ဥပမာပြ၍ဟောကြားပုံတရားတော်သာသနာ့တွင်ဘာထုရဲလို့အလုံးကမေးကြလို့ရှိရင်သာသနာ့ဘာမှာကမ္မတက္ကဋညာလောက်ပဲရှိတယ်လို့မှတ်ကြပါသာသနာတွင်ကြတော့သစ္စာအနုလောမိကဉာဏ်ရှိတယ်လို့မှတ်ကြပါသာသနာ့ဘာတော့ဘာလောက်သာရှိပါလဲကမ္မတက္ကဋညာဆိုတော့ကောင်းတာလို့ကောင်းကျိုးပေးတယ်လောက်ပဲသိတာပဲကောင်းတာလို့ကောင်းကျိုးပေးတယ်လို့သိတဲ့ညာဘာညာခေါ်ကြမလဲမကောင်းတာလို့မကောင်းကျိုးပေးတယ်လို့သိတဲ့ညာလည်းကမ္မတက္ကဋညာပဲလို့မှတ်ပါအဲ့တော့သာသနာ့ဘာမှာတော့ဖြင့်ဒါပဲရှိတော့ဒါပဲလောက်ကြခင်ကြပြီးဒီကလာသူဒီနတ်ပြည်ပဲလွန်ဆုံးပြီးဒီကလာနေကြတော့တယ်ဆိုတော့မှတ်လိုက်တာပါမှန်ပါဗျာယခုတော့ဖြင့်ဘုန်းကြီးတို့ကဓမ္မတွေကကံကောင်းထောက်ပါရမီတွေကလည်းပြည့်စုံလာကြတော့သစ္စာနဲ့လျော်တဲ့ဉာဏ်ရကြပါတယ်မှန်ပါဗျာသစ္စာနဲ့လျော်တဲ့ဉာဏ်ရရှင်သည်တကတိတန်တရာလမ်းဆုံးမဲ့ဘဝလို့ဖွင့်လိုက်ပါမှန်ပါဗျာသစ္စာနဲ့လျော်တဲ့ဉာဏ်ရခြင်းဘာပါလိမ့်တန်တရာစခန်းသားမဲ့ဘဝတန်တရာလမ်းဆုံးမဲ့ဘဝလို့ခွင့်ရတဲ့ဓမ္မတွေအသားယူပြောနေတာမဟုတ်ဘူးတဲ့သာသနာတွင်မှသစ္စာနဲ့လျော်တဲ့ဉာဏ်ရနိုင်ကြတယ်နော်မှန်ပါဗျာအဲ့ဒီသစ္စာနဲ့လျော်တဲ့ဉာဏ်လေးဟာခင်ဗျားတို့မရအရယူပါဆိုတော့ဆရာဘုန်းကြီးကတိုက်တွန်းလိုက်ပါမှန်ပါဗျာမရအရယူကြပါလို့တရားဓမ္မတွေတိုက်တွန်းရနော်မှန်ပါဗျာအရှင်မြတ်ကဖြင့်သစ္စာနဲ့လျော်တဲ့ညာဘယ်ညာပါလိမ့်မလို့လို့မေးတဲ့အခါကြတော့မှဝိဝိန္ဒတာကဖွင့်ထားတယ်သစ္စာရှင်တော်ဘုရားညာနာတိဝိပဿနာညာနာဝိပဿနာညာကွာတဲ့သစ္စာနဲ့လျော်တဲ့ညာဘောဒါဖြင့်ငရဲဓမ္မတွေတန်တန်၌စိတ်ကလေးတွေဖြစ်ပြက်ဝေဒနာလေးတွေဖြစ်ပြီးပြက်တာရုပ်ကလေးတွေဖြစ်ပြက်တာကိုတခုခုမြင်လို့ရှိရင်တဲ့သစ္စာနဲ့လျော်တဲ့ဉာဏ်ရပါပြီမှန်ပါပါဘုရားအဲ့ဒါကမ္မတုဒ္ဒဉာဏ်တဲ့ခြာပေါင်းများစွာဥလာဘူးตาတယ်လို့အောက်နေပါမှန်ပါပါဘုရားရှင်းရရှင်းပါပါဗျာသစ္စာနုလောကိကဉာဏ်ကကမ္မတက္ကဋေဉာဏ်နဲ့သာတယ်ဆိုတော့သာသနာ့ရောမှာတက္ကရမတွေကဘဏ္ဍသလာတဲ့တိုင်ကမ္မတက္ကဋေဉာဏ်နဲ့လှူကြတန်းကြပေးကြကမ်းကြတာကကမ္မတက္ကဋေဉာဏ်ဝိပဿနာတွေယခုလိုအထုတ်ပြန်တာကသစ္စာနုလောကိကဉာဏ်မှန်ပါဗျာဒါဖြင့်တက္ကရမတွေကသာသနာ့ရင်းကျုံတဲ့အတွက်နှဉဏ်ရမှန်ပါဗျာသာသနာ့ဘောမှာတော့ဖြင့်ကမ္မတက္ကဋကြံကောင်းတာလို့ကောင်းကျိုးပေးတာပဲမကောင်းတာလို့မကောင်းကျိုးပေးတာပဲဆိုတဲ့ညာနဲ့ပဲသိသွားကြရတယ်ဒကာကျွေးမှန်ပါဗျာအခုတော့ဒကာဓမ္မတွေကကမ္မတက္ကဋညာနဲ့ရှင်ဆွမ်းလောင်းလို့အဲကောင်းတာလို့ကောင်းကျိုးပေးတာပဲကွာသီလလေးရှောက်တည်လို့ကောင်းတာလို့ကောင်းကျိုးပေးတာပဲကွာမကောင်းတာကြည့်ရှောင်းရကွာမကောင်းကျိုးပေးတတ်တယ်ဆိုတာကမ္မတက္ကဋညာပြောနေကြတယ်ဝိပဿနာလူကြီးထားလှုပ်လိုက်တဲ့ခါကျတော့ဒကာဓမ္မတို့သစ္စာနုလောမိကဉာဏ်ရပြန်တယ်မှန်ပါဗျာ။ဒါရင်သစ္စာနုလောမိကဉာဏ်ရတဲ့ပုဂ္ဂိုလ်များကတော့ဖြင့်အဲသစ္စာနဲ့ကပ်နေပြီလို့ဒကာသစ်ဆိုတော့မှန်ပါဗျာ။သစ္စာနဲ့ကပ်နေတယ်ဆိုတော့သစ္စာထဲမှာဒုက္ခသစ္စာနိရောဓသစ္စာကပါတာကိုပြန်ပါဗျာ။အဲ့တော့နိဗ္ဗာန်နဲ့ကပ်နေပြီလို့ဆိုလို့ရှိရင်မလွယ်ဘူးပေါ့မှန်ပါဗျာအဲဒါကြောင့်ဒီနေ့ဒကာဓမ္မတွေအားတဲ့အကြီးဆုံးသောရှင်းမြောက်ခြင်းအဖြစ်သစ္စာနုလောမိကဉာဏ်လေးကိုစပြမယ်သံဃာဝတ္ထုမဆက်ပြီပေါ့ဗျာမှန်ပါဗျာဒါရင်သစ္စာနုလောမိကဉာဏ်လေးဟာသစ္စာနုလောမိကဉာဏ်လေးဉာဏ်နန်းလေးဝိပဿနာဉာဏ်နန်းဆိုတဲ့အတိုင်းတိုင်းဒေတံသမိဘပတ္တံလေသူကနိဗ္ဗာန်นี่ရောက်သွားတော့ကွာတိုင်းသူသစ္စာနိဗ္ဗာန်ညာသမိဘပတ္တံနိဗ္ဗာန်นี่လို့ရောက်ပြီဟောတိဖြီနိဗ္ဗာန်ကိုရောက်သွားမှန်ပါဗျာဒါဖြင့်ဘယ်ဟာလုံးတော့မဲတဲ့အခါကျတော့ယူပါနိစ္ဆံဝါအနိစ္ဆံဝါဝေဒနာအနိစ္ဆံဝါအနိစ္ဆံဝါဝေဒနာတို့ဖြစ်ပြက်ကိုမြင်လို့ရှိရင်ဖြင့်ကွာတဲ့ဒါသစ္စာနိလောမိကဉာဏ်ရတာပါပဲ
ဒါဖြင့်ဒဂါရမတို့အခုသာသနာ့ရင်ကျုံတဲ့အတွက်ဒီဒဂါရမတွေမှာဘယ်နှညာရတော့ငွေလို့ရှိရင်ဒဂါကျွေးဖြေတတ်ဗလားဖြေတတ်ပါဗျာနှညာရကမ္မဒရညာလည်းရကြသစ္စာမိဂဝိကညာကိုအဲ့ဒီညာတွေရပြီးကြလားခြားသောကြောင့်ကိုဟာပုခန္ဓာကိုယ်လေးကိုလောဘဒေါသမောဟခိုင်းတာနဲ့သောကပရိဒေဝတွေကနှိစ္စတန်နဲ့အလွဲသုံးစားဖြုံးမဖြစ်လိုက်ပါနဲ့သစ္စာနိဂမိကညာရပြီးကြလားတခါတည်းမင်းညာအကူသာကိုးလိုက်ပါတော့ဆိုတာကိုတိုက်တွန်းပါတယ်ဘယ်နဲ့ရောက်ရဘုန်းကြီးဒီသစ္စာငါဘိကညာကိုသူပြပေးမယ်မဲ့ညာဘွားယူလိုက်ပါတော့လို့သူဘယ်နှကြောင့်ပြောရကြုံးလို့မဲလို့ရှိရင်ဖြင့်တဲ့နမင်ဒကာဓမ္မတွေကအဘိဇ္ဇာဒေါမနတာတွေမနိုင်ကြဘူးမနိုင်ပါဘူးဘိဇ္ဇာဒေါမနတာတွေကိုမနိုင်ပါဘူးသူစီစဉ်လိုချင်တာမရလို့ဒေါသဖြစ်တာတွေရောင်းတာဝယ်တာတွေအများဆုံးမထွက်လို့ဒေါသဖြစ်တာတွေအဲ့ဒီအိစာတွေကတရားဓမ္မတွေနှိမ့်စင်နေမှာစိုးရမှန်ပါဗျာနောက်တခါသတိကမွန်တေမြေမြေဘုံဘုံလာပြမီဆိုမှဖြင့်လဲသိမဲ့လူတွေစုနေလို့သေးတာကလည်းအမှန်ဖြင့်နေတော့သောကပရိဒေဝတွေကသောကဆိုရင်မှုပရိဒေဝဆိုတဲ့ငိုကြွေးမှုတွေကလည်းလာတတ်မှန်ပါဗျာအဲ့တော့ကိုဒီဘိဇ္ဇာဒေါမနသသောကပရိဒေဝတို့ကိုသစ္စာဉာဏ်မိကညာရပြီးဒီကလာမဲ့ညာတက်လိုက်တော့မှာပဲ gain ဥဇာကွယ်ဖနေရကြဖချမ်းသာစေတွေ့ဖဆိုတာပြောင်းနိုင်လောက်အောင်လို့ဒီတရားကိုသစ္စာဉာဏ်မိကညာကစပြီးပြပါမယ်မှန်ပါပါဘုရားဘယ်ကစပြသစ္စာဉာဏ်မိကသစ္စာကသစ္စာနော်အနုလောမိကကလျော်သစ္စာနဲ့ဖြင့်လျော်ပဲတဲ့သစ္စာရောက်မှလည်းကိစ္စပြီးရမှာပဲအဲ့ဒါကြောင့်သစ္စာနဲ့လျော်တဲ့ဉာဏ်ရအောင်တရားဓမ္မတွေယနေ့ကြိုးစားပါလို့တိုက်တွန်းလိုက်တယ်နော်ဒီနာမစကားလေးဖြတ်ပြီးဘုရားသခင်ကိုရမေကြီးကဟောထားတာရှိသေးနော်ဒီသစ္စာဉာဏ်မိကဉာဏ်ကသစ္စာဉာဏ်ကိစ္စဉာဏ်မတက်ဖဲနေခဲ့တော့ကွာတဲ့ဒီတရားဓမ္မတွေတဘောအများစုတွေသွားလိုက်လို့အပင်ကြီးရောက်ပင်ကြီးကနေတက်ပြီးလူပြေးများအကြောင်းရင်းရလို့ပြန်ရောက်လို့ရှိရင်သူများပါးစပ်လွန်ဆုံးလေဦးမယ်ကွာမှန်ပါပါဘုရားသူများပါးစပ်လွန်ဆုံးလေဦးမယ်တဲ့မှန်ပါပါဘုရားတရားဓမ္မရမြန်မြန်စကံတိုင်ရင်သတ်ပါနော်မှန်ပါပါဘုရားမြန်မြန်စကံမတိုင်ရင်သူများပါးစပ်သူများပြောဆံကြလွန်ဆုံးပါလိမ့်မယ်မှန်ပါပါဘုရားသူများပြောဆံကြဆိုတာကဥမာခရိယံဆရာကြီးကတရားလာဟောလိုက်တယ်။ခြားဝဲဘုရားကပြုတွေ့ပြေကုန်ခံတယ်။သူ့သာကိုယ်ွယ်တေဂန်ဒီသူ့သာသတိရလိုက်ရင်ပြီးတာပဲ။ဒီလိုလည်းဟောကြတာပဲ။ဟုတ်ပါပါဟုတ်ပါပါ။အဲ့တော့ကိုပြုတ်ရတဲ့အခုတို့သူများကခံရမယ်ဆိုတာလည်းတရားဓမ္မတွေပဲချိန်ကြည့်ပါလားဖြစ်နိုင်ပါ့။ဖြစ်နိုင်ပါဘူး။အဲ့ဒီလိုသူများပြည်သာလမ်းဆုံးပြီးဘာသာတစ်ပတ်ပါသွားတာတွေတရားကျွဲတရားသိရှိကြ။ရှိကြပါဘူး။ဒါပဲလေကြောင့်ဒီစကားတွေနဲ့ဒုညပါဒဘုရားလမ်းဆုံးပြီးဒီကလာအပါကြီးပါတော့ပါလိမ့်မလဲလို့ဘုန်းကြီးတရားဓမ္မတွေကမေးလို့ရှိရင်ဖြင့်ဒီသစ္စာဉာဏ်မိကညာကိုမရလိုက်ဘူး။တယ်လည်းနဲ့နာပါလေ။သစ္စာဉာဏ်မိကမရလိုက်လို့ရှိရင်ဒုညပါဒလမ်းဆုံးမယ်။မှန်ပါဗျာ။မမမေးကလာပြန်ထုတ်ဒီသူပ္ပဇလမ်းဆုံးပေါ့ဗျာ။ရင်တွေကလာပြန်ကသူပ္ပဇလမ်းဆုံးအမျိုးမျိုးသောဘာသာတွေကဖြင့်တရားဓမ္မတွေဒီမြေဝန်ကောင်းတဲ့ရောက်တိုင်းဒီအမေပါဇာဖေပါဇာမှာလမ်းဆုံးသွားမှာလဲဥလာဘူးသိကြောက်เสียကောင်းဒါကြောင့်ဒီဘဝမှာဖြင့်သစ္စာဉာဏ်ကညာကနေပြီးဒီကလာသစ္စာဉာဏ်ကိစ္စဉာဏ်သာတက်လိုက်ပါတော့ဆိုတဲ့ဥစ္စာကိုဖြင့်လေးစားစွာနဲ့တိုက်တွန်းတာဒုညပါဇာလမ်းဆုံးပြီးမိစ္ဆာဒိဋ္ဌိပဲပါသွားလို့အပင်ငယ်နဲ့အမြဲနေရမှာဆိုရင်လို့တရားဓမ္မတို့ဒီညာဖြင့်လက်မလွတ်လိုက်ပါနဲ့လို့ပြောလိုက်တယ်။မှန်ပါပါဘုရား။ဘယ်ညာလက်မလွတ်ရအောင်။မှန်ပါပါဘုရား။သစ္စာဉာဏ်ကောင်းကြီးကညာဆိုတော့သစ္စာနဲ့လျော်တဲ့ညာ။မှန်ပါပါဘုရား။ဘယ်လိုဆိုကြပါ့။သစ္စာနဲ့လျော်တဲ့ညာဆိုတော့သစ္စာနာကပ်ပြီးသစ္စာသိမဲ့ညာပေါ့ဗျာ။မှန်ပါပါဘုရား။အေးဒါကြောင့်ခိုင်းလာတဲ့တရားဓမ္မတွေစဉ်းစားကြည့်ကြပါလား။အခုတော့နင်းငယ်လိုက်တဲ့ခါကျတော့ဥမာမြောက်လေလေးကလာကြမယ်ဆိုပါတော့အဲ့နေတော့ကတော့အင်းကျောင်းမှာအရင်ကျောင်းမှာဒုက္ခဝေဒနာပေါ်တယ်ထားပါတော့ဖြားဆိုမြောက်လေလေးလာလိုက်တဲ့ခါကျတော့ဒုက္ခဝေဒနာလေးကချုပ်ပြက်သွား
ဒုက္ခဝေဒနာလေးကပေါ်လာအရင်တော့အဘူဓာနဲ့ဖြီးလို့ဒုက္ခဝေဒနာပေါ်တယ်။နောက်အေရံနဲ့ကာယပတာရနဲ့ဖြီးလို့ဒုက္ခဝေဒနာပေါ်တယ်။ဝေဒနာခန္ဓာလေးတွေကဒကာရမတို့ပရမဝေဒနာခန္ဓာကတစ်မျိုးပါလား။အင်းဒုတိယဝေဒနာခန္ဓာကတစ်မျိုးပါလား။တစ်မျိုးဆိုတော့ဒါလေးတွေကမပြည့်စုံတဲ့တော့တစ်မျိုးမပေါ်နဲ့ဘူး။ဒါပြန်ပရမဒုက္ခဝေဒနာခန္ဓာလေးကလည်းအင်းအဘူဓာနဲ့ဖြီးလို့ကာယံစပရိစ္ဆဖုတ္တပရိစ္ဆဝိသေကာဝိညာဏံဆိုတဲ့အတိုင်းဒုက္ခတောက်ကာဝိညာဉ်ဒုက္ခဝေနာလေးပေါ်တယ်ဆိုပါတော့ဒုက္ခစိတ်ကလေးပေါ်တယ်လို့ဆိုကြပါတော့အဲ့ဒါလေးကဒကာဓမ္မတို့ဖြာခနဲ့ပြောက်သွားပြီဒီနေရာမှာပဲဒုက္ခဝေနာလေးပေါ်လာဒုက္ခဝေနာလေးပေါ်လာလေလေငြိမ်းကားပြန်တော့ဘုရားကလာဟပြန်တော့ဒုက္ခဝေနာလေးချုပ်ပြန်မချုပ်ဘူးလားချုပ်ပါတယ်အင်းဒုက္ခဝေနာလေးကပေါ်နေပြန်ရောဩဝါဒဖြင့်ဒကာဓမ္မတွေခန္ဓာကဝေဒနာခန္ဓာဝေဒနာခန္ဓာလို့ဆိုကြတယ်ဝေဒနာအပြောင်းအလဲရှိပါလားဘယ်နဲ့နေကြဝေဒနာအပြောင်းအလဲရှိတယ်လို့ခွင့်ပြုဒကာဓမ္မတွေကမှတ်ပါနော်ဒါအလုံးလုံးတပ်ဖို့ကိုသိနေတာနော်သစ္စာနိလောမိကညာလဲရစေတော့အလုံးလဲလုံးတတ်စေတော့ဆိုပြီးဒီကလာဟောပြောပြတာဆုံးမနေတယ်လို့ဒကာကျွဲမှတ်ပါနေဘူးလေးတိရဲ့အခါကျတော့ဘာဝေဒနာပေါ်ပါလိမ့်ဒုက္ခဝေဒနာပါပဲအင်းလေးပြေလေးတိရိုက်တဲ့အခါဒုက္ခဝေဒနာပါပဲအင်းဝေဒနာခန္ဓာမြဲရလားမမြဲပါဘူးဖြစ်လဲဖြစ်တာမှန်သားလားမှန်ပါဘူးပြက်လဲပြက်တာမှန်ပါဘူးဩော်ဒါကြောင့်ခန္ဓာကိုယ်ထဲမှာဖြစ်ပြက်မှာပါဘာမှမရှိဘူးခန္ဓာကိုယ်ထဲမှာပဲရှိပါလိမ့်ဖြစ်ပြက်ပါဘူးအဲ့ဒါအိမ်ထဲမှာထိုင်ကြည့်ရင်ခန္ဓာကဖြစ်ပြက်ပြောပါလိမ့်မယ်တော်ကြတိုက်ချင်းမှထိုင်ကြည့်နေရင်ကောအနန္တဘုရားအဲ့ဒီဖြစ်ပြက်ဟာတဲ့အနိစ္စပါပဲအဲ့ဒီအနိစ္စဟာသစ္စာနုလောမိကဉာဏ်ပဲအနိစ္စမြင်တဲ့ဉာဏ်ဟာသစ္စာနုလောမိကဉာဏ်ပဲဖြစ်ပြက်မြင်တဲ့ဉာဏ်ဟာသစ္စာနုလောမိကဉာဏ်ပဲဒါဖြင့်ဓမ္မတို့သစ္စာနုလောမိကဉာဏ်ဆိုတော့ရှာဩတို့တခြားတော့အောင့်မြင်နေတယ်တို့တို့မြင်နေတဲ့ဖြစ်မှုပြက်မှုကလေးနှစ်ခုဆိုတာပါလားဆိုတာပေါ်လာပါပါဖြစ်မှုပြက်မှုလေးကဘာသိတဲ့ဉာဏ်ပါလေသစ္စာဉာဏ်ပါအဲဖြစ်မှုပြက်မှုသိတဲ့ဉာဏ်လေးကသစ္စာဉာဏ်မိကဉာဏ်ဆိုတာသိကြပါလားသိပါပါအဲ့ဒီဉာဏ်လေးကတော့ဩသူကဖြစ်ပြက်ဒီကလောကီမဲအင်းဖြစ်ပြက်တဲ့လောကီမဲရသွားပါဒီဖြစ်ပြက်ကလေးတွေကဓမ္မတွေကဘုန်းကြီးပြောနေကြတိုင်းဒဂရမတွေကလာတိုင်းလာတိုင်းရှုနေတာပေါ့ဗျာမှန်ပါဗျာအိန္ဒိယမလာလို့ရှိရင်ဒီပြင်ဖြစ်ပြက်ရှုလို့မှန်ပါဗျာဒီလိုဖြစ်ပြက်တွေရှုနေတော့ဩခန္ဓာကိုယ်ကြီးကလည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒီပြင်အမလိုက်နဲ့ဝေဒနာပြင်ဝေဒနာကြီးလိုက်စိတ်ပြင်စိတ်ကြီးလိုက်တကြိုးရလိုက်ကြနော်မှန်ပါဗျာဒါကြောင့်နှုတ်တိပဋ္ဌာန်ကတပါးစီဟောထားလို့မှန်ပါဗျာအပိသတ်တော်လည်းအကုန်ပါတာပါပဲဆိုတာမှတ်ရတယ်မှန်ပါဗျာခိုင်းတာနဲ့ဖြစ်ပြက်ကလေးတွေဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာဖြစ်ပြက်တွေ့ပေစီဝေဒနာပျောက်ပြီးဖြစ်ပြက်တွေ့ပေစီအင်းစိတ်ရှိတဲ့ပုဂ္ဂိုလ်ကလည်းစိတ်နာမည်ပျောက်စိတ်ဟူသောတင်ညာပျောက်ပြီးဒီကလာအောင်ဖြစ်မှုနဲ့ပြက်မှုသာရှိပါလားလို့သိတဲ့ညာလေးပေါ်လာလို့ရှိရင်ဒီညာဘာညာခေါ်ကြအောင်လဲသစ္စာဉာဏ်ဤကညာဆိုတာသိကြကြတကယ်ဒီတရားလေးတော့ပြင်မမိမိအောင်တရားဥရကုလို့တရားကျွဲလို့အားလုံးတရားနာတဲ့တရားဓမ္မတွေတရားမမိမိအောင်ရှုနေကြကြမှာမှန်ပါဗျာဘာကြောင့်လို့ဆိုတော့သစ္စာလေးပါးသိတော့သောတာပန်သစ္စာနောက်တစ်ခါသိသက္ကရာကံအနာကံယန္တာဖရာဆိုတော့သစ္စာသိလို့ဖြစ်ကြတယ်မှန်ပါဗျာအဲ့တော့သစ္စာနဲ့လျော်တဲ့ဉာဏ်လေးရထားလို့ရှင်သစ္စာသိတော့မှဆဲဆဲမှန်ပါဗျာအဲ့ဒီတော့လောကီမှာပြတ်ကြပါစို့ဆိုတော့ဘုရားသခင်ကိုရမင်းကြီးကသစ္စာဉာဏ်မိကဉာဏ်ရလို့ဖြစ်ပြမြင်ပါတယ်ဆိုအာယုန်တက်ပါပြီကွာမှန်ပါဗျာတဘောပါမှန်ပါဗျာအင်းဒီကနေဆက်လက်ပြီးဘုန်းကြီးတရားဓမ္မတွေရှုသွားကြလို့ရှိရင်ဖြင့်မဂ္ဂင်၈ပါးဒီတော့နေရီထွက်ပါတော့တယ်လို့ဆိုတော့ပြောလိုက်ပါတယ်မှန်ပါဗျာတဘောကြမှန်ပါဗျာအဲ့ဒီကဲလို့ထွက်တဲ့အခါကျတော့ဩတို့ဖြစ်ပြမြင်အာယုန်တက်ဖတ်မှန်ပါဗျာဖြစ်ပြတည်ဆုံးသွားပြီးနိဗ္ဗာန်မြင်ဖြစ်ပြည့်မြင်ဖြစ်ပြည့်မြင်အာယုန်ပါဘုရားဖြစ်ပြည့်ဆုံးနေမြင်နေထွက်တယ်ဆိုလို့ရှိရင်ဒါသောတာပန်တည်တော့တာမှန်ပါဘုရားနေထွက်တယ်ဆိုတာသောတာပန်တည်ပါဘုရား
ရှင်းကြ။ရှင်းပါဘူး။အဲ့ဒီသောတာပန်ဒီလိုက်ပြီးဆုံးမဖြင့်တဲ့တရားစစ်တို့ဘာမှအားငယ်ကြမရှိတဲ့အကြောင်းကိုမှဘာနာမင်းကြီးမေးလို့ဘုရားသခင်ကိုရမေကြီးဟောတဲ့နေရာဌာနမှာအမှန်တမ်းမှတ်เสียကောင်းမယ်နော်။ဒါကြောင့်အရင်နာဘူးတဲ့ပုဂ္ဂိုလ်တွေလည်းမြဲရော့။နောက်မနာဘူးတဲ့ပုဂ္ဂိုလ်တွေလည်းမှတ်ကြရော့။ဆိုပြီးဒါလေးစကားထည့်လိုက်ပါဦးမယ်။မနာမင်းကြီးကနေတိုင်းဘုရားကျောင်းတော်သွားတယ်နော်။ဘုရားကျောင်းတော်သွားတော့သူဒီကားလည်းဆန်သောတာပန်ဒီပိတဖြစ်ကဖြစ်တဲ့ပုဂ္ဂိုလ်ဖြစ်နေတော့ဘုရားအမှန်တမ်းကြီးညိုတန်းနဲ့မသွားပဲမနေနိုင်။ဒီလိုပဲဥပါဒနာတွေရှုဥပါဒနာဆုံးဖြစ်တဲ့နိဗ္ဗာန်ကိုအာရုံပြုကြလာနေနေတဲ့ခါတွေကမြတ်ညနေကြတော့ကျောင်းတော်ကပြန်ပြီးလာတဲ့ခါကျတော့အင်းကပိလူပြည်ကြီးတဲ့မှာလာရှင်နေမြင်းတွေကြွဲတွေနွားတွေတက်တွေအလုံးစုံကလည်းရှုပ်ွေပြီးရှိကနေတော့ဒီချိန်မှာသူဖြစ်ပျက်တယ်နှလုံးမသွန်းနဲ့ဘုရားလည်းနှလုံးမသွန်းနဲ့မသွန်းနိုင်တော့သူ့စိတ်ထဲပေါ်လာဘောလာဩဒီချိန်များသေသွားလို့ရှိရင်ဖြင့်ဘယ်လိုများဖြစ်အောင်မှာပါလိမ့်မလဲလာရဂရီပဲလေးပြောင်းမှာရောက်အောင်မှာလားဆိုတော့အတွေးလေးပေါ်လာမှန်ပါဗျာဒုသောသောတာပန်ဒီဝိဒနော်မှန်ပါဗျာဒါနဲ့လက်ပြန်ကြလာတော့ကျောင်းတော်သွားတော့သူစိတ်ကူးလေးမမေ့ပဲနဲ့တကယ်ကျွေးလျှောက်လိုက်မှန်ပါဗျာအရှင်ဘုရားအရှင်ရရှိနေတဲ့ချိန်ကျောင်းတော်နေတဲ့ချိန်ကျတော့ဖြစ်ဖြစ်ဒီမြင်လို့ဖြစ်ဖြစ်ဒီဆုံးလို့တပိတယမနာဘုရားတရားတန်ခါလက်သိပြီးချင်းရတဲ့စိတ်ကများပါလေဗျာဒီเจ้าတော်ကပြန်သွားတဲ့ခါကျတော့မျိုးရဲကြတဲ့ရှုပ်လို့ပွေးလို့လမ်းပါမလဲဆင်းတွေကလွတ်မြင်းတွေကလွတ်နဲ့ရှောင်းရတင်းရအမျိုးမျိုးနေရတော့ဒီပြည့်ပြည့်လေးလည်းနှလုံးမသွင်းနိုင်ဘူးဗျာအင်းဘုရားတရားတန်ခါတွေကလည်းနှလုံးမသွင်းနိုင်ဘူးရှောင်းတင်းနေရတာနဲ့အချိန်ကုန်တာပဲအဲ့ဒီအချိန်များတပိတယ်တို့ရှင်နေတော်ရကောင်းအလေးပြည့်ဇော်လေးကောင်းစီမြတ်သွားရင်တပည့်တော်ဘယ်များရောက်ပါမလဲလို့ဒကာကျွန်းမေးလိုက်ဒကာကြီးတဲ့ဒီဖြစ်ပြမြင်လို့ဖြစ်ပြဆုံးနေမြင်တဲ့ပုဂ္ဂိုလ်မှန်ခဲ့လို့ဖြစ်ပြဆုံးမြင်တဲ့သင်တို့လိုဗာဏန်တို့လိုပုဂ္ဂိုလ်မျိုးကြတော့ကွာတဲ့ရှီဥထောပါဦးရေတဲ့ကွဲသလိုပါပဲရှိဥထုပ္ပါကရေတဲ့ क्वे တဲ့ခါကျတော့ဥကျံဘက်သာအောက်ကျသွားပြီးရှိရထုပ္ပါကြီးကရေပေါ်ပေါ်မှန်ပါဗျာမြုပ်ပါဆိုလို့မရပါဘူးဗျာဒီတိုင်းမှာပဲကွာတဲ့မင်းဘာမှမစိုးရင်လည်းရုံမာတော့သေးခြင်းမိုက်တော့သေးခြင်းဘယံမရာကြခြင်းဆိုတာမင်းလွတ်ပါတယ်မှန်ပါဗျာဆိုတော့စိတ်ချရတော့မှန်ပါဗျာစိတ်မချရစိတ်ချပါဗျာအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေကသစ္စာနောမိကဉာဏ်ကနေပြီးကြတာသစ္စာဉာဏ်ကိစ္စဉာဏ်ချအောင်တဲ့ပြီးကြတာကြိုးစားလိုက်တော့ခွန်ငါအဆုံးဖြစ်တဲ့ကတ္တဉာဏ်ရောက်ရအောင်မယ်အဲ့ဒီကဲဆိုရောက်အောင်ကြိုးစားလိုက်တော့မှအပိယဒေါမနသတွေကလည်းထိုက်တန်းတော့ချုပ်လို့အဲသောကပိရိဝဒုက္ခဒေါမနသတွေကလည်းငြိမ့်လို့သောဘရေကွဲတယ်လို့ကိုသေးလို့ရှိရင်လည်းအသာယုတွေကရှိစာမြေဩဇာဖြစ်ရတော့မယ်ဒဂရမရဉဏ်ကတော့ရှင်နိဗ္ဗာန်ပဲသွားတော့တယ်မှန်ပါပါဘုရားဆိုတော့ပူဇော်ရှိတဲ့မှန်ပါပါဘုရားအဲ့ဒါကြောင့်ဒဂရမတို့ပူဇော်မရှိတဲ့အလုပ်ကိုလှုပ်ထမ်းနေဖို့အရေးအားဖြင့်တခြားသောအရေးတွေကြီးပြီးလှုပ်ထမ်းနေရမယ်အရေးဆိုတဲ့ဥစ္စာဒဂရကျွေးမှတ်ရတယ်မှန်ပါပါဘုရားမှတ်တယ်ဘူးလားမှန်ပါပါဘုရားဒီပြန်သာရသမီးရှိခွားရေးဆိုတာကမ္မဒဂရထားလိုက်တာပေါ့မှန်ပါပါကိုရေးပူဇော်မရှိတဲ့အရေးထောပါကို꿰တဲ့အခါအပေါ်မှာသောဘတိမမြုပ်တယ်လို့ကိုမှချင်းအပေလေးပါမမြုပ်ခိုင်းတဲ့သူတ္တိသာသူတ္တိယနဲ့နိဗ္ဗာန်ကူဖို့အလုတ်သာလျင်အင်းမဆက်အောင်လှုပ်ထားပါဆိုတဲ့အရေးအားဖြင့်တကယ်ကျွယ်ကိုအရေးကြီးဆုံးတဲ့ဘာဝင်သွင်းလိုက်ပါတော့အားလုံးတရားဓမ္မတွေဒီရေးကြီးဆုံးသောအရေးတွေသွင်းလိုက်ကြနော်အကြီးဆုံးသောအရေးတွေသွင်းလိုက်ပါကဲဒါဖြင့်ဒီရေတပည့်တော်အကြီးဆုံးသောရေတဲ့ရောက်ဘယ်နဲ့လို့ ਆ မှာတုံးဆိုတော့အိုးခုနကပြောခဲ့တဲ့သစ္စာနိရောမိကဉာဏ်ကျိုးစားပါမှန်ပါဗျာသစ္စာနိရောမိကဉာဏ်ကိုကျိုးစားပါဗျာပြည့်ပြည့်လေးတွေမြင်တဲ့ဉာဏ်ကျိုးစားပါမှန်ပါဗျာအဲ့ဒီပြည့်ပြည့်လေးတွေမြင်တဲ့ဉာဏ်ကျိုးစားပြီးရှင်မယံဖြစ်ပြည့်ကလေးတွေမုံလာတဲ့နိဗ္ဗာန်ဉာဏ်လေးတက်လို့ဖြစ်ပြည့်ရဲ့ဆုံးဖြစ်တဲ့နိဗ္ဗာန်ကြီးပေါ်လာပြီဆိုမှဖြင့်ဩတို့ဒီရုပ်မာသောသေခြင်းပဲလေးပါးသွားတဲ့သေခြင်းအဖြစ်ငါတို့မသေးတော့ဘူးဆိုတော့ဆိုကိုယ်တိုင်ဆုံးဖြတ်ချက်ချပါမှန်ပါဗျာရှင်းညာရှင်းပါဗျာအဲ့ဒါကြောင့်မပေါ်ကြပါနဲ့ကိုယ်ရေးကြံနေသေးလို့ရှင်ကြံသေးသလောက်ရှင်းဘူးကြပါဆိုတာ
ဟိုရာပြောတာကလိုရဲမဟုတ်ဘူးလိုရအလုပ်ခရင်းပြီးမြောင်လုပ်ဖို့အရေးကလိုရဲမှာလိုရအလုပ်ပြီးမြောင်လုပ်ဖို့အရေးကလိုရဲလို့လို့မှတ်ပါတဲ့ဒါတွေသမီးတွေဆွေတွေမျိုးတွေရှိကြပါရဲ့သူကံသူထမ်းပြီးကြတာသူလမ်းနဲ့သူလွားကြတာတွေကိုယ်ရေးမပြီးမှသာကိုယ်အကြီးဆုံးသာပြီးကြတာဘုန်းကြီးတရားဓမ္မတွေကျိုးကြပါဆိုတာသာသနာရင်းမို့လေသာသနာရင်းတရားဟောပြီးသာသနာရင်းတိုက်တွန်းမျိုးကိုပဲဒီကကျိုးတိုက်တွန်းနေရတယ်ရှင်းကြရှင်းပါဗျာကောင်းပြီဒါဖြင့်ဒီကဓမ္မတွေသစ္စာဉ္စောမိတ်ကညာဆိုတာဘာညာမှာဖြစ်ပြမြင်တဲ့ညာသစ္စာဉ္စောမိတ်ကညာဆိုတာမဉ္ဉာဏ်ဆိုတာကဖြစ်ပြအဆုံးမြင်တဲ့ညာဖြစ်ပြမြင်တဲ့ညာကအဲဖြစ်ပြအဆုံးမြင်တဲ့ညာကဩော်ဒါရင်ဖြစ်ပြမြင်လို့ရှိရင်ဒီဖြစ်ပြအဆုံးရမှာပဲမဆုံးပဲဆုံးပါအေးဖြစ်ပြဒုက္ခသစ္စာကိုရအဲ့ဒီဒုက္ခသစ္စာဆုံးသွားလို့ရှိရင်နိရောဓသစ္စာဆိုတဲ့ဖြစ်ပြမရှိတဲ့နိဗ္ဗာန်ကြီးကပေါ်လာတဲ့ဉာဏ်ကတော့မဉာဏ်မြင်တဲ့ဉာဏ်ကတော့မဉာဏ်လို့ဆုံးဖြတ်ချက်ချရကြတယ်။မှန်ပါဗျာ။သဘောပါကြ။မှန်ပါဗျာ။ဒါဖြင့်ဖြစ်ဖြစ်မြင်တဲ့ဉာဏ်ကဘာဉာဏ်ဖြစ်ဖြစ်ဆုံးမြင်တဲ့ဉာဏ်ကမှန်ပါဗျာ။အဲဒီဉာဏ်မမြင်ရှင်းဉာဏ်မပါဘဲနဲ့နောက်ဉာဏ်မရနိုင်ဘူး။မှန်ပါဗျာ။ရှင်းဉာဏ်မပါဘဲနဲ့မှန်ပါဗျာ။အေးဖြစ်ဖြစ်မြင်တဲ့ဉာဏ်မပါဘဲနဲ့အဲဒီပြည့်ဆုံးမြင်တဲ့ဉာဏ်ကတော့ဒကာသက်ဖယ်စဉ်းစားကြည့်ပါတော့ဘယ်နည်းနဲ့မှຫນွယ်မှမတွေ့ဘဲနဲ့ຫນွယ်ဆုံးလိုက်ခြင်းလို့ຫນွယ်စမှမတွေ့လို့ရှင်ຫນွယ်ဆုံးလိုက်လို့ဘယ်လိုလိုက်လိုက်မရနိုင်တဲ့အိပ်ပဲဆိုတော့ခန္ဓာကိုယ်ကြီးအဖြစ်ပြဒုက္ခသစ္စာမြင်မှဒီခန္ဓာကြီးဖြစ်ပြဒုက္ခသစ္စာဆုံးဆိုတာရှိသေးတယ်ဆိုတော့သူကနေလိုက်လိုက်တော့တွေ့မှာပေါ့ဗျာမတွေ့ပါနဲ့ဆိုတော့ရပါဘူးဒါကြောင့်ဒဂရမတွေကောင်းသောနာခြင်းဩသာသနာ့ရှင်တို့ဖြည့်ချက်ထူးလိုက်လေခြင်းဆိုပြီးကိုယ့်ကိုယ်ကိုလည်းဝမ်းမြောက်ပါမှန်ပါပါဘုရားလည်းမထင်နိုင်သေးလို့ရှင်ဩပါရမီပြည့်စုံပြီလားမင်းကျူစာလို့ကိုယ့်ကိုယ်ကိုတိုက်တွန်းမှန်ပါပါတိုက်တွန်းလိုက်လို့ရှင်ဖြင့်ချက်ချင်းမမြင်လာလိမ့်မယ်နော်မှန်ပါပါမြင်ဆိုရသေးလို့ရှင်ချုပ်တော့သွားတာလေဒီသန္တဝတ္ထမှာပါတယ်လို့ပေါ့ဗျာမှန်ပါပါအင်းချုပ်သွားတာလေခရဝရလေးမြင်ပြီးတာပါမှန်ပါပါအဲ့ရဆိုတာကုံနာဝရဆိုတာကပျောက်တာခန္ဓာကိုယ်ထဲမှာအခုပေါ်လာပြီအခုပျောက်တာလေးတွေမြင်လိုက်လို့ရှိရင်ဖြင့်ပြီးတာပါမှန်ပါပါမျိုးလုံးတွေကမြင်စိတ်ကလေးဒီကားလို့ဆိုလို့ရှိရင်ဖြင့်အခုပဲမြင်စိတ်ကလေးပေါ်တယ်အခုပဲခန္ဓာငါကြည့်နေရလေမမြင်တော့ဘူးဆိုတော့မြင်စိတ်ပျောက်တာမှန်ပါပါဒါလေးကသစ္စာဉာဏ်ဝိကညာမယ်ဒါလေးကဒါလေးဖြစ်ဖြစ်နင်းတဲ့ညာဘာညာခေါ်ကြသစ္စာဉာဏ်ဝိကညာဆိုတာရှင်းလိုက်ကြအေးဒါကြောင့်ဘုန်းကြီးတရားဓမ္မတွေဒီညာမရရင်မသေးကြပါနဲ့လို့ပြောလိုက်တယ်မှန်ပါပါဒီညာကတဲ့ပြီးဒီကလာသစ္စာဉာဏ်ကြအောင်ပဲသစ္စာဉာဏ်ဆိုတာမဲ့ဉာဏ်ပေါ့ဗျာမှန်ပါပါအေးသစ္စာဉာဏ်ကိစ္စဉာဏ်တွေမရရအောင်တက်လိုက်လို့ရှိရင်ဖြင့်သောဘဟိုကွင်းရတော့လေဥကြံပဲသာအောက်မြုပ်ပါတယ်စီပေါ်တက်ပါတယ်ဆိုတာသေးကြပြီးခဲ့သူဘုရားဟောတခဲ့သူအသာယုတွေသာမြေကြီးဩဇာဖြစ်ပါတယ်ခန္ဓာဉာဏ်ကနိဗ္ဗာန်သွားပါတယ်ဆိုတော့ဥလာဘုမသေးကြလားပဲသေကြပါပါဘုရားအေးဤကဲ့သို့သေကြသောကြောင့်ဘုန်းကြီးတရားဓမ္မတွေမှာဒီလမ်းနဲ့ဒီစကံကိုဖြင့်မလွဲရန်တန်လွန်ပြီးဒီကာလဓမ္မရမသေးသေးဘူးกว่าတော့ဆိုတဲ့စိတ်နဲ့ကိုကြိုးစားလိုက်မယ်ဆိုရင်ရနိုင်ပါတယ်မရနိုင်ဘူးရနိုင်ပါဘုရားပေါ်ကြပြီနော်ဒိုင်းဒါဖြင့်မနေ့ဆန္ဒဝတ္ထုပြန်ပြီးဒီကာလဆက်ကြပါစို့ဒဂရမတို့ရှင်သန္နာကဘဝင်မြင့်တဲ့ပုဂ္ဂိုလ်နော်မှန်ပါဗျာသစ္စာဉာဏ်မိကဉာဏ်ကိုသူကသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ထင်းနေတာတကယ်သိရမှန်ပါဗျာသဘောပါမှန်ပါဗျာသစ္စာဉာဏ်မိကဉာဏ်ကိုဥပါဝင်သူကမဉဏ်ထင်းနေမှန်ပါဗျာဘာဉာဏ်ဘာဉာဏ်ထင်းနေပါလဲသစ္စာဉာဏ်မိကဉာဏ်ကိုမဉဏ်ထင်းအဲသစ္စာဉာဏ်မိကဉာဏ်ကဖြစ်ပြမြင်တာဟုတ်လားခရဝရသူမြင်တာကိုဝင်နေသူစိတ်ထဲမှာငါရနာဖြစ်ပြီလည်းပင်သာနဲ့လူသေးရင်ရတော့နောက်ဘဝငါပြိတ္တိမနေတော့ဘူးဆိုပြီးဒီကလာတဲ့အဲဥလာကဘုံမြင်မူလားဗျာမြင်ပါလားမြင်တာမြင်တယ်သူကလမ်းဆုံးမလားမဆုံးဘူးမဆုံးသေးတော့ရှင်သာရိပုတ္တရာမြင်မုံလေးတော့သဘောပဲကြပါရဲ့
ဆုံးပုံလေးတော့ဖြင့်မရောက်သေးဘူးဆိုတာသူသိသူသိပေမဲ့လည်းရှင်သာရိပုတ္တရာကမေးမြန်းပြီးစကားရက်သွားတော့ရှင်ဆုံးနာကဘေးကနေခြိလိုက်ဩရှင်ဆန္ဒကပုဂ္ဂိုလ်သူတန်းနဲ့လေးသိညာတော့လေနောက်ပရိစ္ဆေတွေမနေဘဲနဲ့နိဗ္ဗာန်ရောက်တယ်လို့သူကတော့ဖြင့်ယူတာပဲတို့တော့လေသူမြင်ကပုထုဇဉ်အမြင်သစ္စာလုံးမိကညာမိကရတဲ့ပုထုဇဉ်မြင်လေးရှိသေးတယ်ဆိုပြီးကလားသတိပေးဥမတော်တော့မယ်ပုထုဇဉ်ဟာဘဝမြင့်နေတာပဲဆိုပြီးနိဗ္ဗိတ္တသရှိတံအနိဗ္ဗိတ္တသရှိတံနတ်ထီသလိတေအဂရိပတ္တိဟောတိဒီသလိတမရှိမှပတ္တိဖြစ်မှာလှုပ်ချင်းရှားခြင်းမရှိမှပပတ္တိဖြစ်မှာလုံချင်းရှားခြင်းမရှိမှပါဠိဖြစ်ရမယ်ဆိုတာသိကြကြအဲ့ဒါဥပရိပန္နာသပါဠိတော်မှာရှင်းဆုံးတာကဘုဘဝင်းမြင့်တဲ့ရှင်သန္တကိုဖြစ်ဆွဲ့ပေးတဲ့တရားလို့မှတ်လိုက်စမ်းပါဘုရားအဲ့ဒါဖြင့်ယနေ့တရားဗာဒဂါရမတို့ရှင်းသန္တဤကားလို့ရှင်ပင်ညာကိုသူရနေပါတော့မေးရင်မနှဖြေကြပါတကယ်သစ္စာသိတဲ့အစဉ်ဉဏ်ရမရသေးမှသူစိတ်တွေကတော့တခါလေရဟန္တာဖြစ်ပြီးအစဉ်ဉဏ်ရတဲ့ရဟန္တာကြောင့်ဖြစ်ပြီးလို့သူစိတ်တည်းမထင်ဘူးသိပါဘူးခြင်းတန်နဲ့ပဲရှင်သာရိပုတ္တရာရဲ့ညီတော်ဆုံးတာကသွားကံကြီးမှာနိဗ္ဗိတ္တသရိတံအာနိဗ္ဗိတ္တသရိတံနတ်ထိသရိတေအဂရိပဂရိဟောတိပဂရိယာအဂရိနတ်တိနာဟောတိဆိုတဲ့ပါဠိတွေသူရွတ်ပြီးတကလားဆုံးမှပါတယ်တကကျွယ်မှန်ပါပါဆုံးမှနော်နိဗ္ဗိတ္တခန္ဓာကိုယ်ကိုတဏှာဒိဋ္ဌိနဲ့ခင်တွဲနေသောပုဂ္ဂိုလ်ဝါမှီးနေသောပါသလိတံလှုပ်ပြီးဟောတိဖြစ်ခန္ဓာကိုယ်ခင်တွဲနေတဲ့ပုဂ္ဂိုလ်အပြင်သုတ်ပါဘုရားနိမ့်နိခန္ဓာခင်တွဲရငါဘာဖြစ်ရပါပါလိမ့်မလို့ဆိုတာလှုပ်လာသုတ်ပါဘုရားသူတော်ကန္နာခင်တွေလည်းငါကိုကျုံနေကြီးရဲ့ဆိုတာရောဟုတ်ပါပါဘုရားအင်းမိမိခန္ဓာခင်တွေလည်းလှုပ်တာပါဟုတ်ပါပါအင်းနေနဖူးလေးကပဲပူလာတယ်နှလုံးလေးကလည်းတုံးလာတယ်ဆိုလို့ရှိရင်ဩငါကပြင်းမှာငါတော့ခဲရကြီးသေးရဲ့ဟုတ်ပါပါခန္ဓာဝတနာလေးတွေနဲ့မင်းနေတော့ကြောင့်ဒကာဓမ္မတွေလှုပ်တာမကြဘူးလားဟုတ်ပါပါအဲဒါကြောင့်ရှင်ဆုံးသားကနိဗ္ဗိတ္တသာခန္ဓာဝတနာလေးတွေနဲ့မင်းနေတော့ပုဂ္ဂိုလ်ဟာသရိတံလုတ်ဒီဟောတိဖြစ်အနိတိတ္တခန္ဓာကိုယ်ဝတနာဒိဋ္ဌိနဲ့မမီသောပုဂ္ဂိုလ်ဟာသရိတံလှုပ်ခြင်းသည်နတ္ထိမရှိမလုတ်ပါဘူးလေဒီကြားမှာနော်ဒါဒါဖြင့်ဘုရားဓမ္မတို့သလိတေအဂရိပတ္တိဟောတိလှုပ်ခြင်းမရှိတော့ဘူးဆိုလို့ရှင်ကာယပတ္တိစိတ်တပတ္တိကိလေသာပတ္တိဖြစ်ပါတယ်တရားဆရာဒီတိုင်းဖွင့်နော်ကာယပတ္တိကိုယ်လည်းငြိမ့်တော့စိတ်ကောဒိဋ္ဌိတာဒိဋ္ဌိတာအဲဒနာဒိဋ္ဌိနဲ့ခန္ဓာနဲ့မဆက်သွယ်တော့ဘူးဆိုလို့ချင်းဥပါဝန်တို့မှတ်ကိုယ်လည်းငြိမ်ကိလေသာအဲသူနဲ့ဆိုင်တဲ့ကိလေသာလည်းငြိမ်သွားသဘောပါကြဩဒါဖြင့်မှီနေရင်လှုပ်တယ်မမှီရင်ငြိမ်တယ်မှီနေရင်လှုပ်ပါအမေရင်ကပြင်းငိမ့်တယ်ဆိုတာသိကြကြအဲကိုလည်းငိမ့်ကိုလည်းငိမ့်ပြီးကြလားဘာမှမဆက်တယ်လို့ဘောနဲ့နေတာပဲစိတ်ကလည်းဘာမှမဆက်တယ်လို့ဘောနဲ့နေတာပဲကိလေသာကလည်းဝန်းထဲမှာဘာမှမရှိလို့ကုခြင်းဆွေခြင်းသောကဗျာပါဒဖြစ်ခြင်းရှိသေးရဲ့အေးဒါကြောင့်ဘုရားဓမ္မတို့ဒီပတ္တိ၃မျိုးကိုဖြင့်အဲမင်းညာဆိုင်လို့ရှိရင်ရပါတယ်ဆိုတဲ့အကြောင်းရှင်းဆုံးတာဟောလိုက်နော်။အဲဒါဖြင့်ဒကာဓမ္မတို့စောစောစီးစီးကပဲကိလေသာကိုတရင်ကတာခဏဖြစ်တဲ့သေအောင်သားရယ်။ဒါဖြင့်သစ္စာဉာဏ်မိကညာကခန္ဓာကိုယ်ထဲမှာပဲစိတ်ပေါ်ပေါ်ရှုလိုက်လို့ဖြစ်ပြနေရင်ဘာညာရတော့။အေးယထာဘုဒ္ဓညာလည်းဆိုခြင်းဆိုသစ္စာဉာဏ်မိကညာလည်းဆိုခြင်းဆိုအတဲ့ကြီးပဲဆိုတာဖတ်မိ။အဲ့ဒီဖြစ်ဖြစ်တယ်ကိုဒကာဓမ္မတွေကလာတိုင်းလာတိုင်းဖြစ်ဖြစ်စီဖြစ်ဖြစ်တည်ရှုပြီးဒီကလာနေချက်စမ်းပါနော်မှန်ပါဗျာအဲ့ဒီကဲဆိုရှုရင်းရှုရင်းမှတန်းတဲ့ခန္ဓာကိုယ်ရမှာတော်တော်ကြကြတော့ဖြစ်ဖြစ်တည်ရှားမတွေ့ဘူးမှန်ပါဗျာဒကာကျော်ဘယ်လိုပါလဲမှန်ပါဗျာနောက်ကဒကာဓမ္မတွေရှားမတွေ့တော့ဘူးဒီရှားတဲ့ဉာဏ်ဒီကလာရှင်ဖြစ်ပြမရှိတဲ့ပဲလှဲ့သွားမှန်ပါဗျာရှားတဲ့ဉာဏ်ဒီပဲလှဲ့သွားငကိုယ်တော့ကသူနဲ့ဖြစ်ပြနေတဲ့နောက်ဖြစ်ပြစီက
ဤကဒုက္ခဤတဲ့ကြီးတဲ့ဒုက္ခမရှိဘူးလို့ပိုင်မနေနေသိသွားတဲ့အခါကျတော့ဘုရားဓမ္မတို့ဖြစ်ဖြစ်ဒီကဖြတ်ခင်နဲ့ပြောက်သဘောကျဖြစ်ဖြစ်တရားဘာဖြစ်သွားလဲအင်းဒုက္ခသစ္စာတွေကပြောက်သွားဖြစ်ဖြစ်ဒုက္ခသစ္စာကိုဗျအဲ့ဒါတွေကပြောက်သွားပြီကလာမဖြစ်မပြည့်တဲ့နိဗ္ဗာန်ပဲကူးသွားရှုနေတဲ့ညာလေးကသူ့လိုလိုကူးသွားရင်မိကြအင်းဗရမရာဒီဉာဏ်လေးကဘာနဲ့တဲ့အင်းရှုပါများတဲ့ခါကျတော့ဖြစ်ဖြစ်ဒုက္ခသစ္စာလို့ကုညာနဲ့မှအမှန်ဧကန်ထင်လာတဲ့ခါကျတော့ဖြာဆိုသူရှုနေတဲ့ဖြစ်ဖြစ်တွေကပျောက်ထွက်သွားတယ်။တပည့်ကြသူရှုနေတဲ့ဖြစ်ဖြစ်တွေကပျောက်ထွက်သွားတယ်။အင်းဒါဖြင့်ဒီဉာဏ်လေးကဘယ်သူနဲ့နဲ့သွားပြီးတွဲနေပါလိမ့်မလဲလို့မေးဖို့မလိုဘူးလား။အင်းဖြစ်ဖြစ်မရှိတဲ့နိဗ္ဗာန်နဲ့သွားတွဲဘာနဲ့သွားတွေ့ဩအဲ့လိုတွေ့တော့မှပြပြမရှိတာကနိဗ္ဗာန်တွေ့တဲ့ဉာဏ်ကမဲ့ဉာဏ်ဆုံးနိုင်မလားကဲမဲ့ပြီးတကဖုန်းချင်းသုံးချင်းလာပြီးတကတော့သောတာပန်တည်တော့တာပဲတပည့်ကြအဲ့ဒီလိုသောတာပန်တည်သွားတော့မှခေါင်းကထောပါကို꿰သလိုလာဖြစ်လာတကကြွထောပါရေးဆိုတော့စီတွေကရေတဲ့မြုပ်တလားမပြူပါဘူးအဘောတက်တော့တာပဲနော်အသုံးမကျတဲ့အိုးချမ်းပဲတွေကတော့အဲဒီမှာအသာယူတွေကတော့မြည်တယ်ကြီးစားလင်းလာတာဖြစ်တာအမှန်ပဲကွာမြန်ကတော့မဖြစ်ဘူးဖြစ်ဆိုတော့ဟိုအောင်သိအားရှိစရာကောင်းပါဘူးဒါပါဠိတော်နော်မာနမင်းကြီးဟောတဲ့ပါဠိတော်ဖြစ်နေတော့တရားဓမ္မတွေဒီနေ့တူခေါ်လိုက်ဘူးလားဗျာဟောတယ်ပါအေးဒါကြောင့်ရှင်နေနေနေနဲ့ဒူလာတဲ့ခါတွေ့တဲ့အချိန်ကိစ္စမရှိပါဘူးဒီအချိန်သေးသွားလဲမင်းမဘာမှမဖြစ်ဘူးတဲ့မှန်ပါဗျာတပည့်ကြာပါဘေးကြောက်လန့်ပြီးဒီကရတဲ့မသေးပါဘူးကွာတဲ့မှန်ပါဗျာရုပ်မာတော့သေခြင်းဟူသည်အကုန်လွတ်ပါပြီကွာမှန်ပါဗျာဆိုပြီးတေးချာချာဖယားတာဝန်ခံရှာတယ်မှန်ပါဗျာဒါကြောင့်အားလုံးဒီကရဓမ္မတွေဒီနေရာမရောက်အရောက်ဟာဖြင့်တို့ရေဆိုတာမှတ်တာပေါ့ဒီဒီညမရောက်အောင်ကြိုးစားမှရေးကတို့ရေပါဗျာဒီရေပဲကြီးတယ်ရှိသေးတယ်မရှိတော့အရေးကြီးဆုံးကိုတင့်နံပါတ်ထားပြီးကြလားအရေးမကြီးရရင်နှစ်ဖက်သုံးဖက်ကိုတကာတက်သွားပါစီဒီဟာလေးတော့ပြီးအောင်လုပ်ထိုက်တယ်ရှင်းမလားရှင်းပါအဲ့တော့ဒီမာနမင်းကြီးခဏကသူစကားချက်ကလေးနဲ့ဆက်လိုက်တော့သူသောတာပန်တည်နေတာသူမသိဘူးဗျာမသိလို့ तू อ่ะရုံမာတော့သေရင်သေဦးမလားလို့ तू မေးနေပါဘုရားကြောင်နဲ့တောတပန်ဆိုတာဂျိုပောက်တာမဟုတ်တော့လေတကယ်ကျွဲခက်တယ်နော်မှန်ပါဘုရား तू อ่ะ तू တော့မသိဘူးမှန်ပါဘုရားခိုင်းကြနဲ့ရှင်းဆောင်တော့ကဒကာဓမ္မတွေအဲ့ဒီဝတ္ထုကိုဆက်ကြစို့ရှင်းဆောင်တော့ကတော့ဒီဓမ္မတွေအားတဲ့ထင်းမြင်ကြည့်လိုက်မယ်ဆိုရင်အလွန်ပွင့်မြင့်နေတဲ့ပုဂ္ဂိုလ်ပဲဆိုတာသိပြီးသားဖြစ်ပါပြီလုံးနေလို့ရှင်ဆုံးတာကဖြည့်လိုက်ကြလေတကယ်သိပြီပါဘူးသုခန္ဓာကြီးကိုဒီတိုင်းနေရတဲ့ယောဂဝေဒနာမခံကျင်တာနဲ့တခါလေသူစိတ်တန်တန်းနဲ့လေပင်လှီးပြီးသိလိုက်တော့မယ်ဆိုတဲ့ဥစ္စာသူစိတ်တန်ဆုံးမြတ်ချက်ချတဘောပါကြအဲဆုံးမြတ်ချက်ချလိုက်တော့ဘိုးတဲ့တကယ်ဆုံးမြတ်ချက်ချလိုက်တဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဖြစ်ပြမြင်လို့သစ္စာလုံးမိကညာရှိသေးတာပဲတကကျွေးရဖြစ်ပြဆုံးရောက်ပလားရောက်ပါဘူးသို့သော်ဆရာလိုနေသေးတဲ့အတွက်သူစိတ်ထဲမှာပြန်ဒါနဲ့ဒါကိုတင်းတိမ်နေတဲ့သဘောပေါ်မရောက်ဘူးလားရောက်ပါဘူးအေးဒါကြောင့်ဥပဒနာအထုတ်ကြတဲ့ဓမ္မတွေဟူသည်ဆရာကင်းမဖြစ်ဘူးဆိုတဲ့ဥစ္စာသိကြရနော်ဆရာကင်းဖြစ်ပါ့မဖြစ်ပါဘူးအေးဒါကြောင့်ဖြစ်ဆရာသမားကောင်းဖို့လေးရှားပါခိုင်းကံနဲ့အနိတိတကသရိတ္တနာတိဒီတနာရည်မမှီလို့ရှိရင်ငါလည်းပဲတန်းနဲ့ကြိသေးလိုက်မကွ။ဘာရင်းညာရည်ဒီဝေဒနာရည်နဲ့မခံကျင်ပါဘူးကွ။ဒီလိုမလာပါဘူး။လာသေးရဲ့။ဒီခန္ဓာကြီးကတနာရည်နဲ့မင်းနေလို့ဒီသံနေထွက်တာပါ။အဲ့ဒါရှင်ဆုံးသားကရိပ်မိတာပေါ့။ရှင်ပြဒီလိုသာမမှီဘူးဆိုလို့ရှိရင်ကာပတ္တိစိတ်ကပတ္တိကိလေသာပတ္တိဖြစ်ရမယ်။ဟောကြ။ဒီဒီခုနကပြောတယ်လေဗန္ဒန်လီသိမယ်ဆိုတဲ့အသွားတွေလာသေးရဲ့လားလာပါဘူးခိုးလည်းငြိမ်စိတ်လည်းငြိမ်ဒီခန္ဓာသဉ္ဇဉ်ဆိုင်ပြီးဒီကလာဒီတိုင်းအေးနေမှာပေါ့ဗျာသူကအေးနေတာဟုတ်ကြလားမဟုတ်ပါဘူးအာရှင်တော်ရိဗုဒ္ဓရာတိတော်တော့ပြန်တော့ပြိတ္တိမနေပါဘူးအဲ့ဒါကြောင့်တပည့်တော်လေဗန္ဒန်လီပြီးသိလိုက်ပါမယ်ဆိုတော့ဝေဒနာကြောင့်သူစိတ်ပြည့်ပြီးဖြစ်တဲ့အသွားတွေမ
ရှင်းမလားရှင်းပါဘူးဝေဒနာကြောင့်ရှင်းပါဘူးအဲဒါနဲ့ရှင်းအဲရှင်းဆုံးတာကကာဘဂရိစေတပတ္တိယတတိနာတိနာဟောတိအရှင်မြတ်ကိုယ်လည်းငြိမ်စိတ်လည်းငြိမ်ကိလေသာငြိမ်လို့ရှင်တဏှာကနောက်ဘဝတဏှာမရှိလို့နောက်ဘဝပြိတိမလာဘူးဖြစ်တယ်ပြိတိမလာတော့သုတိရောသုတိမလာတော့ဟောဘဝဒီဘဝသွားမှုပြန်မှုရောအဲ့ဒါဒုက္ခဆုံးတာပဲအဲ့ဒါမှဒုက္ခဆုံးတာလို့ဟောရှင်တပည့်ကြဒါဘယ်သူကဟောပါလိမ့်ရှင်ဆုံးတာကဟောတယ်နော်အဲ့ဒီဟောပြီးကြလားဒကာဓမ္မတွေဒီကုဏ္ဏပါကကြွသွားကြတာပေါ့ရောက်သွားပြီကတော့ဖះစီရောက်ကန်ဒီပဲသူတို့ပြေးလိုက်တာရှင်သန္တာကသူကအမနာစိတ်ပြင်းတဲ့ပုဂ္ဂိုလ်ဖြစ်တော့အတကာဥလဝီ11လီးတော့လားမှန်ပါပါ11လီးတော့11လီးပြီမဲ့လဲထွက်သက်ဝင်တဲ့လေကမထွက်သေးပဲကိုမှန်ပါပါမထွက်သေးတဲ့အချိန်မှာ11လီးလိုက်တော့သေရမှာတော့သေချာသွားပြီမှန်ပါပါတို့တော့မသေးသေးဘူးမှန်ပါပါမသေးခင်ဘုန်းကြီးပြောနေကြတဲ့အတိုင်းနမိတ်ကလာချင်မသေးခင်နမိတ်လာခြင်းတယ်ဒကာဓမ္မမှန်ပါပါလာခြင်းကဘာနမိတ်လာခြင်းတော့လို့မေးတဲ့ခါကျတော့မှဒကာအောင်တို့သေချာမှဆန်းပုထုဇဉ်များမြင်တဲ့နမိတ်လာခြင်းမှန်ပါပါတပည့်ကြနတ်သမီးတို့ပိမှန်တို့ဗရေသာဘင်းတို့အမိဝန်ရေတို့လာခြင်းမှန်ပါပါဒီကြောင့်သတိရမှန်ပါပါဒီကြောင့်သတိရဩငါဘုံမြင်နေတာမှားလိုက်တာမှန်ပါပါငါဘုံမြင်နေတာမှားလိုက်တာငါအရပုထုဇဉ်ရှိပါသေးလားဆိုတော့တကယ်တည်းသေးကြတော့ပြီသူသစ္စာဉာဏ်မကညာမရပါဘူးရှင်းမလားရှင်းပါဘူးအဲ့ဒီမှာငကူကလည်းလှုပ်ထားတဲ့ပုံကိုဖြစ်တော့ကြပြာကြရာတရားဓမ္မတို့ဝေဒနာတို့သင်္ခါရဝေဒနာသင်္ခါရတွေဖြစ်ဖြစ်ပြန်ရှုရပါဘူးလည်းပဲဒါလည်းလေးပြီးမှနော်ဝိညာဉ်မချုပ်ခင်လေးတဲ့ညာလေးနဲ့ဝင်ပြီးဒီကာလသင်္ခါရဖြစ်တဲ့ဝေဒနာတွေကိုစိတ်တွေကိုဖြစ်ဖြစ်ရှုချင်ဖြစ်ဖြစ်ရှုကြတော့ဝိညာဉ်မချုပ်ခင်တမက်နမက်သုံးမက်လေးမက်ကိုရမှန်ပါဗျာ။တမင်ရပုဂ္ဂိုလ်တော့မဟုတ်ဘူး။မှန်ပါဗျာ။တမင်ရပုဂ္ဂိုလ်တော့မဟုတ်ဘူး။မှန်ပါဗျာ။တမင်ရပုဂ္ဂိုလ်မဟုတ်ဒီဃာရမတို့သေကံနေမှနမိတ်ဖြစ်မှကိုပြောင်းလို့ပါ။မှန်ပါဗျာ။တဘောကြ။အဲ့တော့ဘုန်းကြီးဒီဃာရမတွေလည်းကိုကအင်းလှုပ်တော့လှုပ်ထားတာပဲမပြီးသေးဘူးလို့နမိတ်ဖြစ်လာတောင်မှအင်းဒီကိုယ့်လို့ကိုပြန်ကောက်လိုက်လို့ရှိရင်သောတာပန်သရဂံအနာဂံယန္တာဖြစ်နိုင်တယ်။မှန်ပါဗျာ။ဘာမှမပါတဲ့ပုဂ္ဂိုလ်ဘယ်လိုလုံးမှလုတ်ဘူးတဲ့ပုဂ္ဂိုလ်ဖြစ်ပြလုတ်တယ်မှမလုတ်ဘူးတဲ့ပုဂ္ဂိုလ်သစ္စာဉာဏ်မိကညာလုတ်ကိုမှဒကာကျော်မလုတ်ဘူးတဲ့ပုဂ္ဂိုလ်တွေတော့ထင်းတဲ့နမိတ်တိုင်းသွားရုံရှိပြင်လို့ရပါဘူးမရပါဘူးဗျာ gain ဒကာဓမ္မတို့အမတန်မှတ်เสียကောင်းတဲ့ဝတ္ထုပါလားဩတို့အတွက်တော့စိုးရင်ရမရှိဘူးနော်သစ္စာဉာဏ်မိကညာရနေပြီဒေဂန်ဒီတော်တို့ဒါနှလုံးသွင်းကြလေလို့ရှင်ပြန်ရတာဖြစ်နိုင်ဟဟုတ်ပါပါဆိုပြီးအငယ်ကြရှိရဲ့မရှိပါဘူးအငယ်ကြရမရှိပါဘူးတဲ့ထို့တော်လဲအဲ့ဒီအချိန်မှပြာရခါရတာတဲ့အခုအချိန်ကအပြီးလောက်ထားတာဒီအမတန်ကောင်းပါမှန်ပါပါပြာရခါပြီးလောက်ရတာနဲ့အေးဆွေးဆွေးလောက်ရတာနဲ့ဒကာဓမ္မတို့ဘယ်ဟာကသာကောင်းဒါကြောင့်အေးဆွေးဆွေးခန္ဓာကိုယ်ထဲမှာညံဆိုင်ပြီးဒီကလာဖြစ်ဖြစ်ကလေးတွေရှုလို့ဖြစ်ဖြစ်ကလေးတွေမုန်းနေညာမရရအောင်တက်လိုက်လို့အဲဒီဖြစ်ဖြစ်ကလေးတွေကဒုက္ခသစ္စာတွေဘာလဲဘာမှအသုံးမကျပါလားဒုက္ခဆိုတာတိတယ်မရှိတော့ပါလားဆိုပြီးညံနေများဆုံးမဲ့ချလိုက်လို့ဖြတ်ခနဲ့ချုပ်သွားရင်သိတ်ကောင်းပါဘုရားဖြတ်ခနဲ့ချုပ်သွားရင်အဲဒီသိတ်ကောင်းတဲ့ညံရတော့မှအဲ့ဒါဘုလိုသေးကန်နည်းမဟုတ်ပဲနဲ့ယခုလိုရှင်စင်ကတရားသေးရအေးဆွေးဆွေးလှုပ်ထားတာကသာစိတ်ချရမှန်ပါဗျာရှင်းလားရှင်းပါဗျာဘယ်ချိန်ကလှုပ်ထားရမလဲတို့တော်လေတဲ့အယုတ်ဆုံးအဖြစ်ခုခါကနေရညာရောသုရသရိယာရင်ထလှုပ်နေတဲ့ပုဂ္ဂိုလ်များတော့ရှင်းသန္ဓေဒီလိုလှုပ်ထားတဲ့ဒွေသေးကန်နိမတောင်မတရားကျွတ်ပြောင်းယူသွားရတာမှန်ပါဗျာမရဘူးလားမရပါဘူးကျေးဇူးများလိုက်တဲ့ဖြစ်ခြင်းနဲ့ပြောစရာရှိသေးရဲ့ရှိပါဗျာအဲဒါနဲ့လေးတို့မသေးခင်လေးနမိတ်တွေချင်ပြီးမှတောင်တရားသက်ပြောင်းရသေးတယ်ဆိုတဲ့အဓိပ္ပာယ်အပြင်ဩငါတို့အတွက်စိတ်ချစရာရှိပါကလားဆိုတာကဝမ်းမြောက်ချက်ဆုံးပါဗျာပြောင်းလို့ရတယ်ပြောင်းလို့ရတယ်တရားဓမ္မအခုကြည်စမ်းသူကဘုရင့်ရှင်တို့မြင်တဲ့နမိတ်တွေမြင်လာပြီမှန်ပါဗျာ
သူရိယာမှာမဟုတ်သေးပဲရိယာမဟုတ်သေးတဲ့ဗာမိတ်တွေမြန်လားဘုရုဇဉ်နမိတ်တွေမြန်ပြီးတကားလားမလားလားအေးအဲ့ဒီနမိတ်တွေမြန်တော့မှသူ့ဟာသူဘူလကံထမ်းဖြစ်တဲ့ဒကာသစ်တို့ခဏခဏဟောနေတယ်ကိုကြိုက်တဲ့ကံထမ်းပြန်ကောက်တာအဲ့ဒီပြန်ကောက်တော့အလုံး30ပြန်ကောက်ရဒကာဓမ္မတို့ဘယ်လိုပြန်ကောက်ရအလုံး30ပြန်မကောက်လို့ရှင်အသေးကစောတော့မယ်လေဘင်းတောင်ဓာလေးပြီးတော့ဘူးကဲဒါဖြင့်သမဏေပုဂ္ဂိုလ်ဖြင့်လည်းအလုံး30ပြန်ကောက်နိုင်မှာမကောက်နိုင်ပါဘူးအဲ့တော့ဘုန်းကြီးဒကာဓမ္မတွေသတိပေးရခုကတည်းကခင်ဗျားတို့ပြောင်းလုတ်တိုင်းလုတ်မပြီးသေးလို့ရှိလို့ရှိရင်လည်းဘာမှပူစရာမရှိပါဘူးပြန်ကောက်ရတာပါမှန်ပါပါဘုရားလုတ်ထားတဲ့ပုဂ္ဂိုလ်ကတော့ပြန်ကောက်ရမှန်ပါပါဘာမှမပါဗလာခီးဒီပုဂ္ဂိုလ်တွေတွေ့ဖြင့်တကာကျွဲသိဆိုရင်ကြာကောင်းပါမှန်ပါပါဘုရားနောက်ကတရားဓမ္မတွေဥပဒနာလုတ်ထားတဲ့ပုဂ္ဂိုလ်များတွေ့မှာဖြင့်ရတဲ့နမိတ်ချင်းသွားရုံပဲဆိုတဲ့အိဗယ်ရှင်းနေတယ်ရှင်းပါပါဘုရားအဲ့ဒါကြောင့်ဘုန်းကြီးတရားတော်မတွေဒါလေးကိုမပြတ်လို့ပါမှန်ပါဗျာစာလိုသုံးတော့အာစိညကံလို့ဆိုလိုက်ပါလေမှန်ပါဗျာစာလိုသုံးတော့အာစိညကံဆိုတာမပြတ်လိုက်ကြတဲ့အလုပ်ကိုလုပ်ပါဆိုတာတရားအုံးတို့တိုက်တွန်းပြန်တယ်မှန်ပါဗျာမလုပ်သင့်ဘူးလားမလုပ်ပါဘူးဗျာဟုတ်သေးပြောင်းနေဖြည့်ချင်းပြောင်းမဟိတ်ဟုတ်တဲ့ချင်းနေလို့ရှိရင်လည်းပြီးနေမဟိတ်အဲပြီးနေတာကိုလည်းသာကောင်းတယ်မပြီးသေးလို့ရှိရင်လည်းအာစိဉ္စကံရှိတဲ့ပုဂ္ဂိုလ်မှာပြောင်းလဲလို့လွယ်တယ်။ဒီဒီမှာရှင်သာရိပုတ္တရာနဲ့ရှင်ဆုံးသားတို့ကဘုရားရှင်သွားပြီးဒီကရသူတို့ကနောက်ပြန်ပြီးဘိန်းကြီးနဲ့ကြည့်လိုက်တဲ့ကောဟိုမှာလေဘင်းလိပြီးလေဘင်းလိပြီးနေတာသိတဲ့အခါကျတော့ဘုရားသခင်ကိုရမကြီးနဲ့တွေ့တဲ့အခါရှင်ဘုရားတပည့်တို့ရှင်ဆန္ဒကြီးကပြန်ခဲ့ပါတယ်ခင်ဗျာ။ရှင်ဆန္ဒတပည့်တို့လည်းလမ်းရောက်ပါရောလေဘင်းဓာတ်နဲ့လိပြီးသေးတယ်ဘယ်ဘဝဘယ်ဌာနများရောက်သွားပါလိမ့်မလဲ။အိုးမင်းတို့သူမသေးခင်ကမပြောဘူးလားကွာ။သူဒီဘဝတွေကလည်းဆိုလို့ရှိရင်ဒီဘဝသုတေမနေသေးလို့ရှိရင်ပြိတ္တိမနေရတဲ့ပုဂ္ဂိုလ်လို့ तू ပြောတာပဲ။အဲ့တော့ तू ကပြိတ္တိမနေတော့ဘူးကွာ။ဒီကနေ့ရဟန္တာဖြစ်ပြီးဒီကရာနိဗ္ဗာန်ကူးသွားတယ်ကွာ။အယိုးတွေဓာတ်တော်ကြလိမ့်မယ်။ဒီလိုကိုဟောတာ။ဓမ္မတို့သိအားရှိစရာမကောင်းဘူး။မှန်ပါဗျာ။တို့တော့ခင်ဗျားကရောဖြေတဲ့အသွားလို့တရားသက်ဖွင့်လိုက်ရှာ။မှန်ပါဗျာ။ဒီမှန်းကြီးနဲ့ငါကကမကြိုက်냐ဆိုလဲသေကံင်းမှာကြပြာခရာလှုပ်လိုက်တဲ့အတွက်ပန်းကြီးကသွားကြိုက်တယ်။မှန်ပါဗျာ။အဲ့ဒါဖြေလိုက်တယ်။မှန်ပါဗျာ။ငါကကခင်ဗျားကလည်းသိတာပဲသူကုသရှင်ပဲသစ္စာနိရောဓကညာနဲ့နေတယ်ဆိုတာခင်ဗျားလည်းသိ။အဲ့ဒီရှင်သာရိပုတ္တရာကရှင်မရတဲ့တပည့်တော်သူပြေခြင်းကတော့ငါတော့ဖြင့်ပုရုဇဉ်ပဲရှင်ဆုံးတာကတော့ထပ်ပြန်ပြီးသတိပေးရသေးတာထောက်တော့ပုရုဇဉ်ဆိုတာမသေးကြဘူးသိပါပါဘုရားအေးအဲ့ဒီပုရုဇဉ်တုန်းကဖြေတဲ့အဖြေဟာဒေဂာနိကာကာလမှာပြန်ပြီးကာလဝိပဿနာပြန်ကောက်ပြီးတက်လိုက်တဲ့အတွက်သူ့ဖြေနဲ့သူရောက်သွားတယ်နဲ့ချိန်ခိုက်ဖြစ်သွားတယ်အင်းသူ့ဖြေနဲ့သူရောက်သွားတယ်နဲ့ချိန်ခိုက်ဖြစ်သွားတယ်ဘုရားဓမ္မတို့တဲအားရှိကြောက်ပါကောင်းပါဘုရားယန္တာဖြစ်သွားပြီဆိုတော့သမသိတိယန္တာသမသိတိဆိုသေရာနဲ့ယန္တာဖြစ်တယ်တစ်ချက်သေးပါဘုရားသေရာနဲ့ဘုရားအင်းဒီဝတ္ထုကိုခွန်ကြီးများကဒကာဓမ္မတွေနားလည်ရှိအောင်ပြောရဆွေးရဟောရခြင်းဒီအာစိဏကံဆိုတဲ့ယခုခါကလေးလာထားဖို့ဥပဒနာအလုပ်ကိုအများကြီးလေ့လာထားဖို့အရေးကကြီးတယ်ဆိုတာပေါ်လာပေါ်လာဘူးလားအေးဒါကြောင့်ဘာမှအားမငယ်ပဲနဲ့ဩဒီမက်ခင်အလုပ်ဟာအကုဇ္ဇာအလုပ်ပါလားတို့ဘာမှပူဇော်မရှိပါလားဒီလုံနဲ့လက်လွတ်နေရင်သာဖြင့်တို့ဒီကားလို့ရှင်ဖြင့်ဗယံမရာတဲ့သွားရဗယံမရာဆိုတာကဒကာဓမ္မတွေတခြားမဟုတ်ပါဘူးနော်တပည့်တွေကရွက်တွေချောင်းနေတယ်ရည်ရွယ်ချောင်းနေတဲ့ခါကျတော့ရှင်ဖြင့်အင်းဒကာဓမ္မတွေလေချမ်းနေတိုက်လိုက်တဲ့ခါဖြစ်စေလူတယောက်ကပင်လုံးကင်လှုပ်လိုက်တဲ့ခါဖြစ်စေသိရတဲ့ဒီပန်းကြီးပေါက်ကြရသလားကြရရင်လိုကြရသလားဩဒါအလုံးမရှိတဲ့ပုဂ္ဂိုလ်တို့မှာဒကာကျွဲကြရရင်လိုကြသွားအပယ်လေးပါငရဲကြမလားတိရစ္ဆာန်ကြမလား
ဒိဋ္ဌာကြမလားအသူရကဲကြမလားအင်းသုံးတော်ကုန်နဲ့ကြကျင်တယ်လို့ကြသွားမလားမသိဘူးတဲ့သိပါဘူးဗျာဒကာဓမ္မတို့ဘယ်ရမလားဝိနိဘာတိကဘေးသင့်သွားတယ်မသိဘူးလားအဲ့ဒါပဲပုဂ္ဂိုလ်လုံးနေတဲ့ခါကျတော့အလုံးလက်မဲ့ပုဂ္ဂိုလ်ရှင်းကြလားရှင်းပါဗျာဘယ်ပုဂ္ဂိုလ်ပါလဲအလုံးလက်မဲ့ပုဂ္ဂိုလ်ကတော့ဘယံမရာပဲသိမှလည်းမရက်သေသည်ရှာမဲ့နိုင်အလုံးလက်မဲ့ပုဂ္ဂိုလ်ကသေသည်ရှာမဲ့နိုင်ဘယံမရာပဲဆိုတော့ကိုမှန်းကြီးပေါက်ပါပါသေးရဲ့ဩဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီကနေမှန်းလေးသွားတာဓမ္မအားရောက်ညူပြီဆိုတော့မှန်းကြီးလေးရှိတော့အမောအမှန်သက်တာပါတယ်မှန်းကြီးမရှိဘဲနဲ့သွားခြင်းလို့သွားပြီးဘယ်ရောက်လို့ဘယ်ပေါက်မှမသိရှင်အမောကဆိုင်နေမှာဒါကြောင့်မှန်းကြီးပေါက်ဖြစ်အောင်ဖြင့်ကိုယ်အလုပ်ကလေးအပြည့်သတ်ထားကြပါဆိုတဲ့ဥစ္စာဒီနေ့ရှင်သန္ဓဟောရင်တခါကျွယ်အများကြီးတိုက်တွန်းရမှန်ပါဗျာတခါတည်းတိုက်တွန်းတယ်မတိုက်ဘူးပါဗျာအဲ့ဒါတခါဓမ္မရည်လို့ဟာပိုက်ဆံကုန်ပါသလားလို့မေးတယ်မကုန်ပါဘူးကုန်ပါပါဘူးအလုတ်ပြတ်ပါသလားလို့မေးတယ်ဒီလုတ်ထဲမှာပဲရှိသွားရတာပိုက်ဆံမကုန်အလုတ်လည်းမပြတ်ခဲနဲ့ခင်ဗျားတို့မလုတ်ပြတ်မှတခုကိုသာဝိတ္တတွေကရှုပ်လို့မလုတ်ပြတ်မှတခုတော့ဆိုရင်ရအဲ့တော့ဘုရားခင်ကိုရမကြီးကလည်းမှားရှားသေးတယ်ဝါတဲ့ဝိတ္တလာလေဝိတ္တရှုချရတယ်ဝိတ္တလာဝိတ္တရှုချရတယ်เอกามวิเตลาแล้วရှင်กามวิเตชุชะละครับญาวาระวิเตลายวิญญาณวิเตลายวิญญาณอกงก็ชุปีตะกาละตะกาธรรมเนี่ยช้าเลยมั้ยဆိုလို့ရှင်ဖြင့်เอชุขันยะละก็นิสสาชุญญานะแม็กก็ทอดขึ้นอชุขันยะละก็ชุญญานก็แม็กก็ဖြစ်ตัวတော့ญาติสู้อย่างเสียชีวิตဒါကြောင့်ခမည်းတော်ဒီပညာတွေကျမ်းနေမဲ့အတူတူလေတဲ့ခန္ဓာကိုယ်ရင်ပေါ်လာတာလေးတွေကဘာသစ္စာပါလိမ့်မလဲလို့ကျမ်းနေရင်သိကောင်းกว่าတပည့်ကြခန္ဓာကိုယ်ရင်ပေါ်လာတာလေးတွေဘာသစ္စာပါလိမ့်မလဲလို့ကျမ်းပါလောကလေးပေါ်လာဟာသမှုတွေကသစ္စာပါလားအင်းဒီပညာယုတ်ကလေးဝေဒနာလေးပေါ်လာအော်ဒုက္ခသစ္စာပါလားသိညာလေးပေါ်လာအော်ဒုက္ခသစ္စာပါလားလို့ရှုရှုပလိုက်တဘောကြပေါ်လာတာလောဘလေးပေါ်လာအော်သမှုရိယသစ္စာလေးဖြစ်ဖြစ်ပါလားဒေါသလေးပေါ်လာရင်အဲသမှုရိယကဒုက္ခသစ္စာလေးဖြစ်ဖြစ်ပါလားဒီတိုင်းနေရတယ်ကပေါ်ခြင်းသာပေါ်တကားသိရလောဘပေါ်ရင်သမှုရိယသစ္စာရှုချတဘောကြအင်းကျန်တာလေးပေါ်လို့ရှိရင်ဒုက္ခသစ္စာဖြစ်ဒုက္ခသစ္စာလေးရှုချအင်းပဲစိတ်လာလာတရားဓမ္မတွေလောဘလာရင်သမှုရိယသစ္စာဖြစ်ပြီးပြည့်ထလောဘလာရင်ကျန်တဲ့စိတ်တွေလာရင်ဒုက္ခသစ္စာဖြစ်ပြည့်နေပါလားအဲ့တော့ဥဒါကူရှားเสียလို့သေးလားအမလေးသူတို့ကလာလိုက်တဲ့ဖြစ်ချင်းမှမပြောပါနဲ့တော့သူတို့ကလာတယ်လာပြီးသူတို့ကဒီကနေပြီးညာနဲ့သာခြေမုံနေစမ်းပါညာနဲ့သာခြေမုံနေတော့အကုန်ဖြစ်ပြည့်နေဖြစ်ပြီးကြတာကိုညာကမဲ့ကြည့်ဖြစ်မနေပြီဘူးလားဒါကြတယ်ဒဂါရမတို့သစ္စာဉာဏ်ဝိကဉာဏ်ကြီးရနေလားမရဘူးလားအေးသစ္စာဉာဏ်ဝိကဉာဏ်ရတယ်ဆိုလို့ရှိရင်နောက်တက်သွားပြတော့သစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်မရဘူးရလာတဲ့ခါကျလို့ရှိရင်ဖြင့်တဲ့ဘုန်းကြီးဒဂါရမတွေမှာတဏှာသေးလို့တဏှာညွတ်ရဘဝတွေရောရောက်သေးရဲ့လားအဲ့တော့ပြိဋ္ဌာန်နေကြရောမရှိပါဘူးသုတိဆရာရောမရှိပါဘူးအင်းဒါဖြင့်အဲ့ဒါပဲနေရပရိသေလည်းမရှိဘူးသုတိလည်းမရှိတော့ဘူးဆိုတော့ပရိသေဒုက္ခသစ္စာသုတိကဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာကခုဆုံးသွားအင်းဒုက္ခဆုံးသွားတာဘာခေါ်ကြ?ဩနိဗ္ဗာန်ဆိုတာတရားလားမှန်နေတယ်တရားဓမ္မတွေသုတိပရိသေဆုံးတာဆိုတာပါလားဒါဖြင့်ဆုံးအောင်လုပ်တဲ့ဉာဏ်ဒီနိဗ္ဗာန်ပဲရောက်မှာဆုံးအောင်လုပ်တဲ့ဉာဏ်ဒီနိဗ္ဗာန်ပဲရောက်မယ်ဆိုတော့ဩကိုကအစတွေ့ဖို့ရတာလို့တော့လေဆုံးအောင်လိုက်ဖို့ရအစမတွေ့ရင်ခက်တယ်ဒါဖြင့်ဓမ္မတော့အစဟာဘာဘာလိုက်ဖြစ်ပြဲအစတွေ့ဖို့ရအဆုံးတွေ့ဖို့ရကဖြစ်ပြဲဆုံးသဘောကျအစတွေ့ဖို့ရကအဆုံးတွေ့ဖို့ရကဖြစ်ပြဲဆုံးဆိုတော့ဩဒါဖြင့်
တရားဓမ္မလေးတဲ့အစမတွေ့တဲ့ပုဂ္ဂိုလ်များအတွက်ဖြင့်တရားကျွေးစိတ်မအေးရဘူးဘုရားကိုစိတ်အေးရတာအေးရပါဘူးအဲ့ဒါကြောင့်တရားဓမ္မတဲ့အိမ်မရွှေလိုစိတ်နေတောင်းလို့ပုံညာဆိုလေခန္ဓာကိုယ်ဖြစ်ပြအစကိုမတွေ့သေးလို့ရှိရင်ဖြင့်ငါဒီဒီဘဝသာသနာတွင်ကားကိုမဟုတ်သေးပါလားဘယ်လိုမှတ်ကြသာသနာရင်းသားကိုမဟုတ်သေးပါလားကမ္မတရဏဉာဏ်လောက်နဲ့ငါအရှင်ကုန်နေသေးတာပါလားဟုတ်ပါဘူး။ဒါရင်ဒါဖြင့်ကမ္မတရဏဉာဏ်လည်းတို့လုံနေတာပဲသစ္စာနိရောမိကဉာဏ်ဖြစ်အောင်ငါကျူးစားအောင်ငယ်ဆိုပြီးကာလခန္ဓာကိုယ်ထဲမှာပါလာလာဖြစ်ခရဝရကိုမြင်အောင်ကြည့်ပါဟုတ်ပါဘူး။ပါကြည့်ရအောင်နော်။ခရဝရမြင်အောင်ကြည့်လိုက်တဲ့အခါကျတော့ခရကကုံနာဝရကပြက်တာတော့ဩခန္ဓာကိုယ်ထဲမှာပျောက်တယ်နဲ့ပြက်တာပဲရှိတယ်ရောက်တယ်နဲ့ပြတာပါသစ္စာ။ဟောသိတဲ့ဉာဏ်လေးကမဂ္ဂသစ္စာ။ဟောလောကီမဂ္ဂသစ္စာလေးဖြစ်တော့ဟောဒကာဓမ္မတို့လောကုတ္တရာမဂ္ဂသစ္စာနဲ့ကပ်သွား။မကပ်သေးဘူးလား။အဲ့တော့ပြည့်ပြည့်ဆုံးမြင်လိုက်တဲ့အခါကျတော့ခொနဲ့ကလောကီမဂ္ဂသစ္စာကလောကုတ္တရာမဂ္ဂသစ္စာဖြစ်သွား။ဖြစ်မသွားသေးဘူးလား။အဲ့ဒီကျတော့သစ္စာဉာဏ်၊ဒိဋ္ဌဉာဏ်၊ကတ္တဉာဏ်တွေကိုမလာပါနဲ့ဆိုတော့မရတော့ဘူးဆိုတာသဘောပါကြ။ဒါဖြင့်ဒါကြေအလုရှိတဲ့ပုဂ္ဂိုလ်မှာဘယ်အချိန်မဆိုပြင်လို့ဆင်လို့ရတယ်နော်အလုပညာတတ်တဲ့ပုဂ္ဂိုလ်ကလာမကကမောင်းသွားတယ်ကပညာတတ်တဲ့ပုဂ္ဂိုလ်ကျတော့အဲမဖြစ်ဖြစ်သလိုနဲ့ပြင်ပြီးမောင်းလို့ရဘာမှမပါတဲ့ပုဂ္ဂိုလ်ကျတော့စည်းရုံစည်းရတဲ့ပုဂ္ဂိုလ်မျိုးကျတော့လဲလမ်းမှာချောက်ကြမယ်ဆိုတာမသေးကြဘူးလားအဲ့ဒါကြောင့်တရားဓမ္မတို့သေကံကြီးချောက်ကြီးကလည်းရှိနေတဲ့အတွက်ကပြင်တတ်တယ်လို့ယခုကနေပြီးဒီဖြစ်ပြပညာကိုသင်ထားမှသာလဲသေကံကြီးမှလည်းပြင်လို့ရှင်လို့ရမှန်ပါဗျာမျက်မှောက်ရင်ရစရာအကြောင်းကိုရှိရမှန်ပါဗျာဒါကြောင့်ငါတို့ဒီကားလို့ရှင်သစ္စာဉာဏ်ကဉာဏ်ကနေပြီးကသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ကိုငါတို့မရရအောင်ကြိုးစားမယ်ဆိုတဲ့စိတ်ကိုယနေ့ကြီးကြီးထွားတော်မူပါမှန်ပါဗျာအဲယနေ့ဒီရင်တော်ကြစေမှန်ပါဗျာ